ပရိသတ်တို့အားလုံးပဲမင်္ဂလာပါရှင် Daily English in Burmese Channel ကနေကြိုဆိုလိုက်ပါတယ်အခုပြောပြပေးမယ့်သင်ခန်းစာကတော့ဈေးရောင်းဝင်နဲ့ပတ်သက်တဲ့အင်္ဂလိပ်စကားပြောအတူထွားလေးပဲဖြစ်ပါတယ်ရှင်နောက်လာမယ့်သင်ခန်းစာမှာလည်းအကြောင်းအရာမျိုးစုံကိုထပ်တင်ပေးမှာဖြစ်လို့ကြိုက်နေတဲ့မဲဆိုရင်ကျမတို့ရဲ့ channel လေးကို subscribe လေးနှိပ်ထားပေးပါဦးနော်ကဲဒါဆိုရင်သင်ခန်းစာကိုအခုပဲစလိုက်ရအောင် How much these dresses cost? ဒီဝတ်တွေဘယ်လောက်တန်သလဲ How much these dresses cost? ဒီဝတ်တွေဘယ်လောက်တန်သလဲ Cost, please. တန်မိုးဘယ်လောက်လဲ Cost, please. တန်မိုးဘယ်လောက်လဲ How much? ဘယ်လောက်လဲ How much? ဘယ်လောက်လဲ What's the price? ဘယ်လောက်လဲ What's the price? ဘယ်လောက်လဲ Inexpensive things. ဈေးနှုန်းချိုတဲ့ပစ္စည်းတွေပါရှင် Inexpensive things. ဈေးနှုန်းချိုတဲ့ပစ္စည်းတွေပါရှင် What things? ဘာပစ္စည်းတွေလဲ What things? ဘာပစ္စည်းတွေလဲ What sorts? ဘာမျိုးစားတွေလဲ What sorts? ဘာမျိုးစားတွေလဲ Just things. စုံနေရပဲ Just things. စုံနေရပဲ Need anything? ဘာလို့ကျင်ပါသလဲ Need anything? ဘာလို့ကျင်ပါသလဲ Got any idea? စိတ်ကူးရပြီလား Got any idea? စိတ်ကူးရပြီလား A pretty little thing. တဲလှတဲ့ပစ္စည်းလေးပဲ A pretty little thing. တဲလှတဲ့ပစ္စည်းလေးပဲ Treat me right. ဖြည်းဖြည်းလဲလဲဆက်ဆံပါ Treat me right. ဖြည်းဖြည်းလဲလဲဆက်ဆံပါ Generous offer. ဈေးအပေးတဲ့ရရောပါလား Generous offer. ဈေးအပေးတဲ့ရရောပါလား Try, please. Put on, please. ဝတ်ကြည့်ပါအောင်ရှင် Try, please. Put on, please. ဝတ်ကြည့်ပါအောင်ရှင် Either one will suit. တစ်ခုမဟုတ်တစ်ခုတော့တော်မှာပါ Either one will suit. တစ်ခုမဟုတ်တစ်ခုတော့တော်မှာပါ Your offer, please. ပေးမယ်စီပြောပါ Your offer, please. ပေးမယ်စီပြောပါ Any difference in price? ဈေးချင်းမတူဘူးလား Any difference in price? ဈေးချင်းမတူဘူးလား Just the same. အတူတူပါပဲ Just the same. အတူတူပါပဲ Lovely. တဲလှတဲ့ပစ္စည်းလေးပဲ Lovely. တဲလှတဲ့ပစ္စည်းလေးပဲ Reasonable price. တင့်တော်တဲ့ဈေးပဲ Reasonable price. တင့်တော်တဲ့ဈေးပဲ Fair price. ဈေးတင်နေ Fair price. ဈေးတင်နေ Market price. ပေါက်ဈေးပဲ Market price. ပေါက်ဈေးပဲ Don't overcharge. ဈေးမတင်ပါဘူး Don't overcharge. ဈေးမတင်ပါဘူး Half the price in advance. စရံတစ်ဝက်မားစားပါ Half the price in advance. စရံတစ်ဝက်မားစားပါ Rather have cash.
ငွေသားပဲလိုချင်ပါရဲ့ Rather have cash. ငွေသားပဲလိုချင်ပါရဲ့ Good assortments. ပစ္စည်းကောင်းနေပဲ Good assortments. ပစ္စည်းကောင်းနေပဲ Stock the best. ပစ္စည်းကောင်းနေပဲထားတယ် Stock the best. ပစ္စည်းကောင်းနေပဲထားတယ် What's the running cost? ပေါက်ဈေးဘယ်လောက်လဲ What's the running cost? ပေါက်ဈေးဘယ်လောက်လဲ All sold out. Already sold. အားလုံးရောင်းပြီးပြီ All sold out. Already sold. အားလုံးရောင်းပြီးပြီ Fit for elderly people. လူကြီးတွေနဲ့တော်တယ် Fit for elderly people. လူကြီးတွေနဲ့တော်တယ် Why not? ဘာဖြစ်လို့လဲ Why not? ဘာဖြစ်လို့လဲ I don't see why. ဘာကြောင့်ဆိုတာမပြောတတ်ဘူး I don't see why. ဘာကြောင့်ဆိုတာမပြောတတ်ဘူး Reduced price. ရှော့ဈေးလား Reduced price. ရှော့ဈေးလား I'll pay half. ထောက်ဝက်ပေးမယ် I'll pay half. ထောက်ဝက်ပေးမယ် Price and quality are the same. တန်မိုးနဲ့အရေးအသွေးတူတူပဲ Price and quality are the same. တန်မိုးနဲ့အရေးအသွေးတူတူပဲ Much liked. လူကြိုက်များတယ် Much liked. လူကြိုက်များတယ် Most pleased. ကြိုက်သွားပြီအရန်နှစ်သက်သွားပြီ Most pleased. ကြိုက်သွားပြီအရန်နှစ်သက်သွားပြီ Which one? ဘယ်ဟာကိုပြောတာလဲ Which one? ဘယ်ဟာကိုပြောတာလဲ That one. ဟိုဟာကိုပြောတာ That one. ဟိုဟာကိုပြောတာ Difficulty in finding. ရှာရတာမလွယ်ဘူးရှင့် Difficulty in finding. ရှာရတာမလွယ်ဘူးရှင့် It's rare one. ပစ္စည်းရှားတယ် It's rare one. ပစ္စည်းရှားတယ် Best of all. အကောင်းဆုံးပစ္စည်းပဲ Best of all. အကောင်းဆုံးပစ္စည်းပဲ One of the best. အကောင်းဆုံးတစ်ခုပဲ One of the best. အကောင်းဆုံးတစ်ခုပဲ Better one, please. ပိုကောင်းတာလေးပြစမ်းပါ Better one, please. ပိုကောင်းတာလေးပြစမ်းပါ All the best. ကောင်းတာကြီးပါပဲရှင် All the best. ကောင်းတာကြီးပါပဲရှင် Brighter color, please. ပိုပြီးအရောင်တောက်တာလေးပေးပါ Brighter color, please. ပိုပြီးအရောင်တောက်တာလေးပေးပါ Lighter, please. အရောင်ဖြော့ဖြော့လေး Lighter, please. အရောင်ဖြော့ဖြော့လေး Better design. Have a look. ကြည့်ပါဦးရှင်ပိုကောင်းတဲ့လက်ရာလေး Better design. Have a look. ကြည့်ပါဦးရှင်ပိုကောင်းတဲ့လက်ရာလေး I don't care much. သိမကြိုက်သေးဘူး I don't care much. သိမကြိုက်သေးဘူး Can you reduce? Any discount? ရှော့အောင်မလား Can you reduce? Any discount? ရှော့အောင်မလား You liked this piece. ဒါလေးကြိုက်သလား You liked this piece. ဒါလေးကြိုက်သလား Friendly.
Good disposition. ဖော်ရွေသားပဲစိတ်ထားကောင်းတယ် Friendly. Good disposition. ဖော်ရွေသားပဲစိတ်ထားကောင်းတယ် Best service. လုပ်ပေးကင်ပေးပုံတွေတော်ပါပြီရဲ့ Best service. လုပ်ပေးကင်ပေးပုံတွေတော်ပါပြီရဲ့ Thanks for all you have done. ဒီလိုလုပ်ကင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် Thanks for all you have done. ဒီလိုလုပ်ကင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် Enough? လုံလောက်ပြီလား Enough? လုံလောက်ပြီလား Yes, thank you. I appreciate. ဟုတ်ကဲ့ရှင့်ကျေးဇူးတင်ပါတယ် Yes, thank you. I appreciate. ဟုတ်ကဲ့ရှင့်ကျေးဇူးတင်ပါတယ် Try once again, please. နောက်တစ်ခါလာဝယ်ပါဦး Try once again, please. နောက်တစ်ခါလာဝယ်ပါဦး Good pattern. အစင်စမ်းပဲ Good pattern. အစင်စမ်းပဲ A rise in price seems likely. ဈေးနှုန်းတက်ပုံရတယ် A rise in price seems likely. ဈေးနှုန်းတက်ပုံရတယ် Pack it, please. ထုတ်လိုက်ပါ Pack it, please. ထုတ်လိုက်ပါ What's the price maybe? ဘယ်လောက်ပေးရပေးရ What's the price maybe? ဘယ်လောက်ပေးရပေးရ Not for sale at any price. ဘယ်လောက်ပေးပေးမရောင်းပါဘူးရှင် Not for sale at any price. ဘယ်လောက်ပေးပေးမရောင်းပါဘူးရှင်ပရိသတ်တို့ရှင်ဒီကနေ့မှာတင်ဆက်ပေးခဲ့တဲ့သင်ခန်းစာကတော့ဈေးရောင်းဝယ်နဲ့ပတ်သက်တဲ့အင်္ဂလိပ်စကားပြောအတူထွားလေးတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်ထပ်လာမယ့်သင်ခန်းစာမှာလည်းအကြောင်းအရာမျိုးစုံတွေကိုတင်ဆက်ပေးမှာဖြစ်လို့ကျမတို့ရဲ့ channel လေးကိုကြိုက်နှစ်သက်တယ်ဆိုရင် like and subscribe လေးနဲ့ပြုလုပ်ပေးခဲ့ပါအောင်နော်နားဆင်ပေးခဲ့ကြတဲ့ပရိသတ်တို့ကိုကျေးဇူးထူးပဲတင်ပါတယ်